သတင်းပရိသတ်များအားလုံးမင်္ဂလာပါ Unity Voice မြန်မာမှကြိုဆိုလိုက်ပါတယ်ဒီကနေ့မေလ28ရက်ကြာသပတေးနေ့မနက်ခင်းနောက်ဆုံးရသတင်းတွေကိုကျွန်မစုခစ်ကတင်ဆက်ပေးသွားပါမယ်ရှင်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပြည်ပနိုင်ငံတွေကိုတွားရောက်ပြီးလုံသားအဖြစ်ဝင်ရောက်လုပ်ကိုင်နေကြတာတွေကြောင့်လုံသားရှားပါလာပြီးအလုံလုံနိုင်တဲ့လူဦးရေနှုံထားကျဆင်းလာနေတယ်လို့အကြမ်းဖက်မင်းအွန်လိုင်းကထပ်မံပြောဆိုလိုက်ကြောင်းသတင်းရရှိပါတယ်ယမန်နေ့နေပြည်တော်မှာပြုလုပ်တဲ့အစည်းအဝေးတစ်ခုအတွင်းအကြမ်းဖက်မင်းအွန်လိုင်းကဒီလိုထပ်မံပြောဆိုလာတာဖြစ်ပြီးပြည်ပကိုတွားရောက်အလုံလုံကိုင်နေကြသူတွေအပေါ်အမည်မကျေလည်တဲ့သဘောထားတွေကိုမကြာခဏထုတ်ဖော်ပြောဆိုလိမ့်ရှိပါတယ်အကြမ်းဖက်မင်းအွန်လိုင်းကမြန်မာနိုင်ငံအတွင်းအလုံလုံကိုင်နေတဲ့အသက်အပိုင်းခြားရှိလူဦးရေနှုံထားရော့နဲ့ကျဆင်းလာနေတာကိုတွေ့မြင်ရတယ်လို့ဆိုထားပြီးတိုင်းနဲ့ပြည်내အသီးသီးမှာလည်းအလုပ်သမားရှားပါမှုပြဿနာတွေကြုံတွေ့နေရတယ်လို့ပြောပါတယ်။တစ်ဖက်မှာတော့အလုပ်အကင်ရှားပါမှုတွေကြောင့်အလုပ်အကင်ရှိတဲ့နေရာတွေကိုတွားရောက်နေကြသူတွေလည်းရှိတယ်လို့ပြောဆိုနေကြကြောင်းနဲ့နိုင်ငံအတွင်းမှာရေမြေတယံဇာတနဲ့အခြေခံကောင်းတွေရှိပြီးသားဖြစ်ပေမဲ့အမှန်တကယ်အလုပ်လုပ်နိုင်မှုအားနည်းနေကြတာကြောင့်အလုပ်အကင်အခွင့်အလမ်းတွေနှဲပါနေခြင်းဖြစ်တယ်လို့ပြောပါတယ်။နိုင်ငံရဲ့အဓိကလုပ်ငန်းဖြစ်တဲ့စိုက်ပျိုးမွေးမြူရေးကဏ္ဍတွေမှာလည်းကျွမ်းကျင်လူသားအရင်းအမြစ်တွေများစွာလိုအပ်နေစေဖြစ်တယ်လို့အကြမ်းဖက်မင်းအွန်လိုင်းကပြောဆိုခဲ့ပြီးကျွမ်းကျင်လုပ်ငန်းတွေမလုပ်ကိုင်မဲ့ဂျာပန်အလုပ်တွေလုပ်ကိုင်နေကြတာတရားမဝင်တယံဇာတထုတ်ယူတဲ့လုပ်ငန်းတွေမှာဝင်ရောက်လုပ်ကိုင်နေကြတာနဲ့ပြည်ပနိုင်ငံတွေကိုတွားရောက်ပြီးလုပ်သားအဖြစ်ဝင်ရောက်လုပ်ကိုင်နေကြတာတွေကြောင့်လုပ်သားရှားပါလာတာဖြစ်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့မေလ1ရက်နေ့အလုတ်သမားနေ့တုန်းကလည်းအကြမ်းဖက်မင်းအွန်လိုင်းကပြည်ပရောက်မြန်မာရွှေပြောင်းအလုတ်သမားတွေဟာသက်ဆိုင်ရာနိုင်ငံတွေရဲ့ဥပဒေအောက်မှာနေထိုင်ကြရပြီးအချို့မှာမတရားဖိနှိပ်ခံရမှုတွေရှိနေတယ်လို့ပြောဆိုခဲ့တယ်လို့ပြည်ပသို့တွားရောက်လုပ်ကိုင်တာထက်ပြည်ရင်းမှာသာအလုပ်လုပ်ကိုင်မယ်ဆိုရင်ပုံမူဘဝလုံခြုံမှုရှိပြီးကြီးပွားတိုးတက်နိုင်တဲ့အခွင့်အလမ်းရှိနေတယ်လို့ထပ်မံပြောဆိုခဲ့ပါတယ်လက်ရှိမှာအကြမ်းဖက်စစ်ကောင်စီကပြည်ပနိုင်ငံတွေသို့အလုတ်တွားရောက်လုပ်ကင်မှုတွေကိုတင်ကျပ်စွာစီစစ်နေပြီးအသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေကိုပြည်ပထွက်ခွင့်အလုတ်လုပ်ကင်ခွင့်ပိတ်ပင်ထားတာ OWIC ကထုတ်ပေးရမှာလဲတင်ကျပ်စီစစ်နေတာအလုတ်သမားဝင်ကြီးဌာနရဲ့ခွင့်ပြုချက်ရမှသာတွားရောက်ခွင့်ပြုတာနဲ့နိုင်ငံအလိုက်တစ်လအတွင်းတွားရောက်ခွင့်ပြုတဲ့မြန်မာအလုတ်သမားအရေးအတွက်ကိုပါကန့်သက်ထားတာတွေလှုပ်ဆောင်နေပါတယ်ရန်ကုန်မြို့ကြောက်တရားမြို့နယ်မှာဂျပန်နိုင်ငံသို့တင်နန်းသားအလုပ်သမားတွေပို့ဆောင်ပေးနေတဲ့ agency ပိုင်ရှင်တဦးကသူအဲ့လိုထုတ်ပြောတိုင်းပြပထွက်ခွင့်တွေပို့တင်းကျပ်တာပိတ်ပင်တာတွေခဏခဏဖြစ်တတ်တယ်အခုလည်းအဲ့ဒီလိုပြောလာတော့ဘာတွေထပ်ပြီးတင်းကျပ်ပိတ်ပင်အောင်လဲမသိဘူး OWIC ခွင့်ပြုချက်ဗီဇာအလုပ်ကိုင်းမှန်မမှန်စီစစ်ဒါတွေအရန်များနေပြီးသားဖြစ်လို့အခုလည်းထပ်ပြီးတင်းကျပ်နိုင်တယ်အဲ့ဒီတော့ထွက်เสียရှိတဲ့သူတွေမြန်မြန်ထွက်တဲ့တယ်လို့ပြောပါတယ်တစ်ဖက်မှာတော့အကြမ်းဖက်မင်းအွန်လိုင်းကပြည်ပသို့တွားရောက်အလုပ်လုပ်ကိုင်တာတွေကိုမနှစ်မြို့တော့လဲ2025ခုနှစ်အတွင်းပြည်ပရောက်မြန်မာလုပ်သားတွေရဲ့ပြန်ပို့ငွေစုစုပေါင်းဟာအမေရိကန်ဒေါ်လာ9.6ဘီလီယံခန့်ရှိခဲ့ပြီးနိုင်ငံခြားငွေစီးဆင်းမှုစုစုပေါင်းရဲ့38%ခန့်အထိရှိလာခဲ့တယ်လို့စစ်တပ်ရဲ့စာရင်းဇယားတွေမှာဖော်ပြထားပါတယ်ဒါပြင်ကျန်းဖက်စစ်ကောင်စီက2024ကစပြီးပြည်ပရောက်အလုပ်သမားတွေရဲ့ဝင်ငွေ25%ကိုမဖြစ်မနေပြည်တွင်းတို့ပြန်လွှဲရမယ်ဆိုတဲ့စီးမြင်တွေပါပြဋ္ဌာန်းထားကြောင်းတင်ရရှိပါတယ်ရှင်နောက်ထပ်သတင်းတပုတ်အနေနဲ့မွန်ပြည်နယ်ရေးမြို့နယ်အတွင်းအခြေစိုက်ထားတဲ့ရေးဘလူးတပ်ဖွဲ့စခန်းကိုကျန်းဖက်စစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာကြောင့်တော်လိုင်းရေးရဲဘော်10ဦးခန့်ကြာဆုံးပြီးစခန်းတစ်ခုလုံးထိခိုက်ပျက်စီးသွားတယ်လို့တော်လိုင်းရေးသတင်းရင်းမြစ်တီထံကသတင်းရရှိပါတယ်မေလ28ရက်နေ့နနက်အစောပိုင်းတနာရီဝန်းကျင်မှာရေးမြို့နယ်ထဲရှိရေးဘလူးတပ်ဆွဲစခန်းကိုကျန်းဖက်စစ်ကောင်စီတပ်ကဂျက်ဖိုက်တာအုံပြုပြီးလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုကြောင့်စခန်းတစ်ခုလုံးအပျက်အစီးများစွာဖြစ်ပေါ်ခဲ့ပါတယ်တိုက်ခိုက်မှုအတွင်းတော်လိုင်းရဲဘော်10ဦးခန့်ကြာဆုံးခဲ့တယ်လို့ရဲဘော်20ခန့်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပြီးထိခိုက်ကြာဆုံးသူတွေထဲမှာရေဘလူးတပ်ဖွဲ့ခေါင်းဆောင်မပါဝင်ဘူးလို့ဆိုပါတယ်ဒီမနက်7:10မိနစ်လောက်မှာအိတ်နေတဲ့အချိန်ဘုံကျဲသွားတာထိခိုက်မှုများတဲ့စခန်းတစ်ခုလုံးအပျက်အစီးဖြစ်သွားတယ်ရဲဘော်20လောက်ထိခိုက်ပြီးကြာဆုံးတာ10ဝန်းကျင်ရှိတယ်ရေဘလူးတော့မပါဘူးသူကခီးသွားနေလို့ဒီမနက်မှပြန်ရောက်လာတာလို့တော်လိုင်းသတင်းရင်းမြစ်တွေကပြောပါတယ်
ရေဘလူတပ်ဖွဲ့ဟာမွန်ပြည်နယ်ရေးမြို့နယ်အတွင်းဂျမ်ဖက်စစ်ကောင်စီနဲ့စစ်အုပ်ချုပ်ရေးရန်နေရာကိုလက်နက်ကင်တော်လန်တိုက်ခိုက်နေတဲ့တော်လန်ရေးတပ်ဖွဲ့တစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ရှင်။သတင်းတပုတ်အနေနဲ့အကြံဖက်စစ်တပ်ကအသေးခံဒရုန်းအနေနဲ့တိုက်ခိုက်ခဲ့တာကြောင့်ကလေးငယ်တအုပ်အပါအဝင်ပြည်သူ2ဦးသေဆုံးခဲ့တယ်လို့ဒေသခံတွေထံကသတင်းရရှိပါတယ်။ဒီလ29ရက်နေ့မိုးလွယ်12:15မိနစ်ခန့်မှာဂျမ်ဖက်စစ်တပ်ရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကနေတက်လာတဲ့အသေးခံဒရုန်းတွေဟာချောင်းဦးမြို့နယ်အနောက်ချမ်းရှိကြေးရွာတွေကိုဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုအတွင်းကြေးရွာနေကလေးငယ်တအုပ်နဲ့အမျိုးသမီးတအုပ်သေဆုံးခဲ့တယ်လို့ပြည်သူ3ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒေသခံတအုပ်ကနမခကတက်လာတဲ့စစ်ခွေးတွေရဲ့အသေးခံဒရုန်းတွေကချောင်းဦးမြို့နယ်အနောက်ချမ်းကိုလေကြောင်းတိုက်ခိုက်သွားတာကလေးငယ်တအုပ်နဲ့အမျိုးသမီးတအုပ်သေဆုံးပြီးပြည်သူ3ဦးလည်းထိခိုက်ဒဏ်ရာရတယ်လို့ပြောပါတယ်။အလားတူပြီးခဲ့တဲ့မေလ25ရက်နေ့တုန်းကလည်းချောင်းဦးမြို့ပေါ်မှာအခြေစိုက်ထားတဲ့အကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲကြေးရွာတွေကို120မမလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်ကြေးကုန်းကြေးရွာအတွင်းကြာရောက်ပောက်ကွဲခဲ့ပြီးနေအိမ်တစ်လုံးအတွင်းရှိလူကြီး2ဦးနဲ့ကလေးငယ်2ဦးစုစုပေါင်းအမျိုးသမီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒဏ်ရာရရှိခဲ့တဲ့သူတွေကလူကြီးအမျိုးသမီးတအုပ်မှာဒဏ်ရာပြင်းထန်နေတယ်လို့ဒေသခံတွေထံကသတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတပုတ်အနေနဲ့ထိုင်းနိုင်ငံဘန်ကောက်မြို့မှာအသက်6နှစ်အရွယ်ကလေးငယ်တဦးကိုကုန်ပစ္စည်းတွေအဓမ္မလိုက်လံရောင်းချခိုင်းပြီးရောင်းအားမပြည့်ပါကရိုက်နှက်တာနဲ့အစာငတ်ခံနှိပ်စက်တာတွေပြုလုပ်ခဲ့တဲ့မြန်မာနိုင်ငံသား3ဦးကိုကလေးတငယ်နဲ့အမျိုးသမီးကာကွယ်ရေးတပ်ဖွဲ့ကဖမ်းဆီးလိုက်ကြောင်းထိုင်းသတင်းတွေထံကသတင်းရရှိပါတယ်။ဘန်ကောက်မြို့ရဲတပ်ဖွဲ့အကြီးအကဲရဲဒုတိယချုပ်ကြီးဆန်ယန်ဘွန်ဆွန်ရဲ့ပြောကြားချက်အရဘန်ကောက်မြို့စွမ်လင်ခရိုင်ရှိနေအိမ်တစ်ခုမှာခြေထောက်ကျိုးနေတဲ့အသက်6နှစ်အရွယ်ကလေးငယ်တအုပ်ကိုရဲတပ်ဖွဲ့ကတွားရောက်ကယ်တင်နိုင်ခဲ့ပြီးနောက်အဲ့ဒီနေအိမ်ထဲမှာရှိတဲ့မြန်မာနိုင်ငံသားအမျိုးသမီး2ဦးနဲ့အမျိုးသား1ဦးတို့ကိုကလေးတငယ်လုံအားကောင်းပုံဖြတ်မှုလူကုန်ကူးမှုစတဲ့စွဲချက်တွေနဲ့မေလ28ရက်နေ့မှာဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ဆေးစီးနင်းမှုအတွင်းနေအိမ်ထဲကအခြားကလေးငယ်9ဦးကိုလည်းထပ်မံကယ်တင်နိုင်ခဲ့ပြီးကလေးတွေကိုဘေးကင်းလုံခြုံတဲ့နေရာတွေစီပို့ဆောင်ထားတယ်လို့သိရပါတယ်။ထိုင်းရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးချက်တွေအရဖမ်းဆီးခံရသူတွေဟာကလေးငယ်တွေကိုအသုံးချပြီးနေ့စဉ်မွန်းလွဲ3နာရီကနေနနက်3နာရီထိဘန်ကောက်မြို့ရှိစားတောက်ဆိုင်တွေရဲ့ဖျော်ဖြေရေးဝန်ဆောင်မှုနေရာတွေမှာပန်းတွေနဲ့မုတ်တွေကိုလိုက်လံရောင်းချခိုင်းခဲ့တာဖြစ်တယ်လို့သိရပါတယ်။ကလေးငယ်တွေအနေနဲ့သတ်မှတ်ထားတဲ့ရောင်းအားမပြည့်မီပါကတန်ရာရှိသူမြန်မာကိုင်းဝင်တွေကကလေးတွေကိုရိုက်နှက်တာအစာငတ်ခံတာနဲ့ညှဉ်းပန်းနှိပ်စက်တာတွေပြုလုပ်ခဲ့ကြောင်းစစ်ဆေးတွေ့ရှိထားပါတယ်။ဒါအပြင်လူကုန်ကူးခံရပြီးခေါင်းပုံဖြတ်ခံထားရတဲ့ကလေးငယ်တွေဟာမြန်မာနိုင်ငံအတွင်းရှိတိုင်းရင်းသားလူနည်းစုအုပ်စုကဖြစ်ကြတယ်လို့ထိုင်းရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်တွေထံကသတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတပုတ်အနေနဲ့မကွေးတိုင်းပခုတ်ကူခရိုင်မြိုင်မြို့နယ်အတွင်းကတရက်ကံပြူစောထီရွာစခန်းကိုဝင်ရောက်တိုက်ခိုက်ရန်ကြာဆုံးခဲ့တဲ့ရဲဘော်ကျွဲလေးခကိုကျော်စင်ထွန်းကိုတော်လိုင်းရေးထုံးစံနဲ့အညီတကြိုပြီးစီးခဲ့ပြီးဖြစ်ကြောင်းအညာမြေတပ်ပေါင်းစုထံကသတင်းရရှိပါတယ်။ပြီးခဲ့တဲ့မေလ23ရက်နေ့ကသိမ်းပိုက်ရရှိခဲ့တဲ့တရက်ကံပြူစောထီစခန်းတိုက်ပွဲအတွင်းဖြတ်တောက်ရေးဘက်မှရွရွချွန်းချွန်းတိုက်ခိုက်နေရင်ရဲဘော်ကျွဲလေးခကိုကျော်စင်ထွန်းထိခိုက်ဒဏ်ရာရရှိခဲ့ပြီး2ရက်အကြာမေလ25ရက်မနက်ပိုင်းမှာတော့ကြာဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။ဖြတ်တောက်ရေးဘက်မှာကြာတာပါတော်လိုင်းစကတဲ့ကအခုချိန်ထိတက်ကပေးအပ်တဲ့တာဝန်ကိုရွရွချွန်းချွန်းတန်းဆောင်ခဲ့တဲ့ရဲဘော်ကောင်တစ်ယောက်ပါကြာသွားတဲ့အချိန်ထိလည်းတာဝန်ကိုအကောင်းဆုံးကျေပွန်အောင်ထမ်းဆောင်သွားသူပါဒါကြောင့်အညာမြေတပ်ပေါင်းစုအတွက်ဆုံးရှုံးမှုကြီးပါတယ်လို့အညာမြေတပ်ပေါင်းစုသတင်းတာဝန်ခံကိုဘိုဘိုတန့်စင်ကပြောပါတယ်တာဝန်ကျေခဲ့တာတွေအတွက်ရွဲပေါ်ကျွဲလေးကိုအညာမြေတပ်ပေါင်းစုကမိတ်ချောင်းနဲ့နှလုံးသားမှာကပီးမှတ်တိုင်စိုက်ထားကြောင်းလဲဆိုထားပါတယ်မြိုင်မြို့နယ်အတွင်းကအစောဆုံးပြူစောထီတပ်ဖွဲ့တပ်ဆွဲထားတဲ့တရက်ကံရွာကိုမြိုင်နဲ့ပေါက်အခြေဆိုင်တော်လိုင်းရေးတပ်တွေကပြီးခဲ့တဲ့မေလ23ရက်နေ့မှာအပိသက်သိမ်းပိုက်ရရှိခဲ့တာဖြစ်ပြီးဂျမ်ဖက်စစ်ကောင်စီဘက်ထိခိုက်သိမ်းဆုံးမှုတွေရှိသလိုလက်နက်ခဲယမ်းအများအပြားကိုလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။တစ်ဖက်မှာလည်းဂျမ်ဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တော်လိုင်းရေးဘက်ကထိခိုက်ကြဆုံးမှုတွေရှိခဲ့ကြောင်းသတင်းရရှိပါတယ်ရှင်။
နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းမင်းကင်းမြို့နယ်အခြေဆိုင်လှုပ်ရှားနေတဲ့ကျောင်းသားတော်လှန်ရေးတပ်တော် SRF ရဲ့ဥက္ကဋ္ဌကိုစံတင်ထွန်းကိုမင်းကင်းမြို့နယ်ပအားဖပခဖတရင်တပ်ဖွဲ့တွေကတနက်နဲ့ပစ်ခတ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ SRF ရဲ့ထုတ်ပြန်ချက်ထံကသတင်းရရှိပါတယ်။ SRF တပ်ဖွဲ့နဲ့ NUG အုပ်ချုပ်ရေးအောက်မှာမင်းကင်းမြို့နယ်ပအားဖပခဖတရင်တပ်ဖွဲ့တွေကြားစင်ပြင်အုပ်ချုပ်ရေးတိစောက်နေတဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့အခုလပိုင်းအတွင်းနှစ်ဖက်တင်းမာမှုတွေရှိခဲ့တာဖြစ်ပါတယ်။အဲဒီနောက်မေလ26ရက်နေ့မိုးလွယ်2နာရီအချိန်မှာတော့ SRF တပ်ဖွဲ့ဥက္ကဋ္ဌကိုစံတင်ထွန်းနဲ့မင်းကင်းမြို့နယ်ပခဖစစ်ရေးတာဝန်ခံစကိုင်းယူနစ်ဂျာကာလာအစိုးရကာကွယ်ရေးဝန်ကြီးတို့ကြား Zoom ကနေတဆင့်တွေ့ဆုံညှိနှိုင်းမှုတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ဆွေးနွေးမှုအပြီးမှာတိုင်းတာဝန်ခံဒူကျော်နဲ့ဒူဝါတို့ကလုံခြုံရေးအာမခံချက်ပေးပြီးအညာလဲရွာမှာတွေ့ဆုံမှုချင်းစုခဲ့တာကြောင့်ဥက္ကဋ္ဌကိုစံတင်ထွန်းနဲ့အတူကြေးရွာအုပ်ချုပ်ရေးမှုပြည်သူတွေကညနေ9နာရီအချိန်မှာချင်းစုထားတဲ့နေရာကိုတွားရောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်လန်ခုလက်မှာမင်းကင်းမြို့နယ်ပအားဖပခဖတရင်တပ်ဖွဲ့တွေကဖျက်တောက်တိုက်ခိုက်ပြီးဥက္ကဋ္ဌကိုစံတင်ထွန်းကိုတနက်နဲ့ပစ်ခတ်ဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့ SRF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဖမ်းဆီးစဉ်အတွင်းကျွော်ပြည်သူတွေကဝိုင်းဝန်းကာကွယ်ပေးခဲ့ကြပေမဲ့ပအားဖပခဖတပ်ဖွဲ့တွေဘက်ကပြည်သူတွေကိုပါပစ်ခတ်ခဲ့တာကြောင့်အမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်ကြီးထိမှန်တရားရရှိခဲ့တယ်လို့ဆိုထားပါတယ်။လက်ရှိအချိန်ထိဖမ်းဆီးခံရတဲ့ဥက္ကဋ္ဌကိုစံတင်ထွန်းကိုဘယ်နေရာကိုခေါ်ဆောင်သွားတယ်ဆိုတာမသိရသေးပဲအသက်အန္တရာယ်လုံခြုံရေးအတွက်အလွန်စိုးရိမ်နေတယ်လို့ SRF ဘက်ကပြောပါတယ်။ယခုဖြစ်စဉ်ဟာလူချင်းတွေ့ဆုံဆွေးနွေးဖို့လုံခြုံရေးအာမခံချက်ပေးပြီးဆက်သွယ်လာမှုကြောင့်တွားရောက်ခဲ့ပေမဲ့တစ်ဖက်ကသဘောတူညီချက်ကိုဂရီဖြတ်ကလက်နက်အားကိုပြီးပြစ်ခတ်ဖမ်းဆီးခဲ့တဲ့အပေါ် SRF ကအပြင်းအထန်ရှုတ်ချထားပါတယ်။ဒါအပြင်ဖန်စီခေါ်ဆောင်သွားတဲ့ဥက္ကဋ္ဌကိုစံတင်ထွန်းကိုချက်ချင်းပြန်လွတ်ပေးဖို့နဲ့ယခုဖြစ်စဉ်ရဲ့နောက်ဆက်တွဲပြဿနာတွေကိုတာဝန်ယူဖြေရှင်းပေးဖို့အင်အားသုံးဖြေရှင်းတဲ့နည်းလမ်းကိုစန့်ကျင်ကြောင်း SRF ရဲ့ထုတ်ပြန်ချက်ထံကသတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဩစတြေးလျ၊အိန္ဒိယ၊ဂျပန်နဲ့အမေရိကန်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေတက်ရောက်ခဲ့တဲ့ Quadrilateral Security Dialogue Quad အစည်းအဝေးမှာမြန်မာနိုင်ငံအတွင်းဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေကိုရပ်တန့်ဖို့နဲ့ဖမ်းဆီးခံရသူတွေကိုပြန်လွှတ်ပေးဖို့တိုက်တွန်းလိုက်ကြောင်းသတင်းရရှိပါတယ်။အဲ့ဒီအစည်းအဝေးကိုမေလ26ရက်နေ့ကအိန္ဒိယနိုင်ငံနယူးဒေလီမြို့မှာကျင်းပခဲ့တာဖြစ်ပြီးတရက်ထက်တရက်ပုံမူဆိုးရွားလာနေတဲ့မြန်မာအရေးကိုအလေးအနက်ထားထည့်သွင်းဆွေးနွေးခဲ့ကြသလိုဒေသရင်းတည်ငြိမ်ရေးအတွက်ပူးတွဲကြေညာချက်တစ်စောင်လည်းထုတ်ပြန်ခဲ့ပါတယ်။အထူးသဖြင့်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကအာဏာသိမ်းပြီးနောက်ဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခတွေနဲ့နောက်ဆက်တွဲတက်ရောက်မှုတွေအပေါ်ကွာအဖွဲ့ဝင်နိုင်ငံတွေကလက်တလုံးမှာအလွန်အမင်းစိုးရိမ်ပူပန်မိတယ်လို့အတိအလင်းဖော်ပြထားပါတယ်။ဒါအပြင်အာဆီယံရဲ့ဂျိုးပန်ဆောင်ရွက်မှုတွေကိုထောက်ခံတယ်လို့ထပ်လောင်းပြောကြားထားပြီးမြန်မာပြည်တွင်းမှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့မတရားဖမ်းဆီးထိန်းသိမ်းခံရတဲ့ပြည်သူအလုံးကိုအမြန်ဆုံးပြန်လွှတ်ပေးဖို့နဲ့ဒုက္ခသည်တွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုအဟန့်အတားမရှိပေးအပ်နိုင်မဲ့ပတ်ဝန်းကျင်ကောင်းတစ်ခုဖန်တီးပေးဖို့ကိုလည်းအရေးပေါ်တောင်းဆိုထားပါတယ်။ Quadrilateral Security Dialogue Quad ဟာအမေရိကန်ပြည်ထောင်စုဂျပန်အိန္ဒိယနဲ့ဩစတြေးလျနိုင်ငံ၄နိုင်ငံပါဝင်ဖွဲ့စည်းထားတဲ့မဟာဗျူဟာမဟာမိတ်အဖွဲ့ဖြစ်ပြီး2009ခုနှစ်ကစတင်ကအစည်းအဝေးတွေကိုနှစ်စဉ်ပုံမှန်ကျင်းပလာခဲ့ကြောင်းသတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းတာယာဝတီခရိုင်မိုးညှင်းမြို့နယ်ကြားကျွန်းကျေးရွာမှာအသက်3နှစ်အရွယ်မိန်းကလေးငယ်တဦးကိုအကြမ်းဖက်စစ်ကော်မရှင်တပ်မှတပ်ပြေးတဦးကလိမ်မိုင်းဆိုင်ရာပြုကျင့်ခဲ့ကြောင်းဒေသခံတွေထံကသတင်းရရှိပါတယ်။မေလ19ရက်နေ့ကကြားကျွန်းကျေးရွာမှာအသက်3နှစ်နဲ့9လအရွယ်သားရှိသေးတဲ့ကလေးငယ်ရဲ့နေအိမ်မှာလူကြီးတွေမရှိခြင်းလိမ်မိုင်းဆိုင်ရာပြုကျင့်ခဲ့တာဖြစ်တယ်လို့သိရပါတယ်။လိမ်မိုင်းဆိုင်ရာပြုကျင့်ခဲ့သူဟာဝဲကြီးကြီးရွာဇာတိအသက်30အရွယ်ဦးအောင်စိုးခရွှေလာရောင်ဆိုသူဖြစ်ပြီးကလေးငယ်ဟာအဖွားဖြစ်သူနေအိမ်ကိုပြန်လာချိန်ဖြစ်စဉ်ကိုပြောပြခဲ့တာကနေသိရှိခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်။ဖြစ်စဉ်ဖြစ်ပွားပြီးနောက်ကလေးငယ်ကိုကြေးရွာရှိဈေးကမ်းမှာပြသခဲ့ပြီးကြေးရွာသားတွေကမိုးညိုဆေးရုံကိုထပ်မံပို့ဆောင်ခဲ့ကြကရဲစခန်းမှာလည်းတိုင်ကြားခဲ့ကြောင်းသိရပါတယ်။
မေလ19ရက်နေ့ည9နာရီဝန်းကျင်မှာလိမ်မိုင်းဆိုင်ရာကျူးလွန်သူကိုရွာတကြီးနဲ့ရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့ပြီးကလေးငယ်ဟာဒဏ်ရာပြင်းထန်တာကြောင့်တအိမ်ကိုပါထုတ်ပယ်လိုက်ရတယ်လို့သိရပါတယ်။ကလေးကိုမိုးညိုစေးရုံကြီးကိုတင်လိုက်ကြပြီးကျူးလွန်သူကိုရဲလက်အပ်လိုက်ကြတာရဲကထုရိုက်စစ်ကြလို့အခုစေးရုံရောက်နေတယ်လို့ဒေသခံတအူးကပြောပါတယ်။လိမ်မိုင်းဆိုင်ရာကျူးလွန်သူကဝဲကြီးကြေးရွာအုပ်စုကဖြစ်ပြီးစိုးသွမ်းလွန်းအောင်ကြောင့်မိဘတွေကိုယ်တိုင်ကအကြမ်းဖက်စစ်ကော်မရှင်တပ်ထဲရောင်းစားထားသူဖြစ်ကအကြမ်းဖက်စစ်ကော်မရှင်တပ်ကနေထွက်ပြေးလာပြီးနောက်လက်ရှိလိမ်မိုင်းဆိုင်ရာပြုကျင့်ခံရတဲ့ကလေးငယ်ရဲ့နေအိမ်မှာလာရောက်ပုံကိုနေထိုင်နေတာတစ်နှစ်ခန့်ရှိပြီလို့သိရပါတယ်။သူကစစ်ပြီးအိမ်မှာအဖွားတို့ကတနာလို့လက်ခံခေါ်ထားတာအဖွားမိသားစုကဆင်းရဲတယ်ဖုံးတော်မရှိဘူးခလေးကိစ္စတော့ရွာကပတ်စံစုပြီးစေးရုံပို့ပေးရတာခလေးကိုအဖွားစီအပ်ထားပြီးမိဘတွေကကိုင်းထဲမှာနေကြတာလို့ဒေသခံတအုပ်ကပြောပါတယ်ကလေးငယ်ကိုမိုးညိုစေးရုံကနေတဆင်ရန်ကုန်ကလေးစေးရုံဟက်ပင်ကိုထပ်မံပို့ဆောင်ထားတယ်လို့သိရပြီးကလေးငယ်ဟာလိမ်မိုင်းဆိုင်ရာပြုကျင့်ခံရတာဟုတ်မှန်ကြောင်းစေးရုံကစေးစာထုတ်ပေးထားတယ်လို့သိရပါတယ်လက်တလုံးမှာလိမ်မိုင်းဆိုင်ရာကျူးလွန်တဲ့တရက်ခန့်ဖြစ်သူကိုရဲတပ်ဖွဲ့ကထုရိုက်စစ်ဆေးရာကဒဏ်ရာပြင်းထန်လာတာကြောင့်မိုးညိုစေးရုံမှာတင်ထားရတယ်လို့သိရပါတယ်။အလားတူပြီးခဲ့တဲ့2023ကလည်းကြားကျွန်းကျေးရွာမှာအသက်10နှစ်အရွယ်ကလေးငယ်တဦးလိမ်မိုင်းဆိုင်ရာပြုကျင့်ခံခဲ့ရဘူးကြောင်းသတင်းရရှိပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းအရာတော်မြို့နယ်အောင်သာကုန်းကျေးရွာမှာအင်ရှင်ရဲ့တငယ်ချင်းဖြစ်သူကညအိတ်လာရောက်တဲခိုပြီးအင်ရှင်မိသားစု3ဦးကိုဓာတ်နဲ့ခုတ်တက်ကပတ်စံနဲ့ယူဆောင်သွားခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ကြောင်းဒေသခံတွေထံကသတင်းရရှိပါတယ်။မေလ23ရက်မနက်တနာရီဝန်းကျင်မှာအောင်သာကုန်းကျေးရွာရှိကုံစုံဆိုင်ပိုင်ရှင်လင်းမယားနဲ့အသက်2နှစ်အရွယ်ဝန်းကျင်ကလေးငယ်ကိုညအိတ်လာရောက်တဲခိုတဲ့တငယ်ချင်းဖြစ်သူကဓာတ်နဲ့ခုတ်တက်ခဲ့တာဖြစ်ပြီးအင်ရှင်ရဲ့ဇနီးဖြစ်သူကနေရာမှာတင်သေဆုံးခဲ့ကလေးငယ်နဲ့ဖခင်ဖြစ်သူကိုတော့စေးရုံတင်ထားရတယ်လို့သိရပါတယ်။ဆလော့ကိန်းဆွဲနေတာအရင်ကတည်းကအခုလိုလာတဲဖူးတယ်လူရင်းတွေပါအင်ရှင်ရဲ့မိန်းမကိုဓာတ်နဲ့ထိုးထားတာအချက်30ကျော်တယ်မိန်းမဖြစ်သူကတော့ဆုံးသွားပြီယောက်ျားဖြစ်သူနဲ့ကလေးကိုလည်းဓာတ်နဲ့ထိုးထားတယ်သူတို့ကတော့စေးရုံအရေးပေါ်ဌာနမှာသတိမရသေးဘူးလို့ဒေသခံတအုပ်ကပြောပါတယ်။လာရောက်တဲခိုတဲ့တရက်ခန့်ဖြစ်သူဟာမုံရွာမြို့နယ်မင်းရွာဇာတိဖြစ်ပြီးကြောက်ကားမြောက်ရွာမှာအိမ်အောင်ကြကအဲ့ဒီရွာမှာနေထိုင်နေသူဖြစ်တယ်လို့သိရပါတယ်။လူတက်မှုကျူးလွန်တဲ့တရက်ခန့်ဟာလက်တလုံးမှာထွက်ပြေးလွတ်မြောက်နေစေဖြစ်ပြီးကုံစုံဆိုင်ကောင်တာဇပွဲတွေကငွေကျပ်6သိန်းကျော်ကိုလည်းယူဆောင်သွားခဲ့ကြောင်းသတင်းရရှိပါတယ်ရှင်။ Unity Voice မြန်မာရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးကြသောသတင်းပရိသတ်များအားလုံးဘေးပရာကင်းကွာရွှင်လန်းချမ်းမြေ့ကြပါစေလို့ကျမဆုခိကဆုတောင်းပေးလိုက်ပါတယ်ရှင်။